ဒီမှာနိုင်ငံမှာကိုဗစ်-19ရောဂါပြည်တွင်းကူးစက်မှုတွေပြန်လည်တွေ့ရှိလာရခြင်း2020အထွေထွေရွေးကောက်ပွဲကျင်းပပို့ကလည်းနှစ်လလောက်သာလိုတော့တာကြောင့်ရွေးကောက်ပွဲကိုရွှေ့ဆိုင်းလိုတဲ့ကိုယ်စားလှယ်လောင်းရှိလာပါတယ်။မတန်စွမ်းလွတ်တော်ကိုယ်စားလှယ်လောင်းတအုပ်ဖြစ်တဲ့ရန်ကုန်ရှေးဝိုင်းခရိုင်တကုံမြို့သစ်စိတ်ကမ်းမြို့နယ်တိုင်းဒေသကြီးအမှတ်2မဲဆန္ဒနယ်ကလွတ်တော်ကိုယ်စ
တော့ဒီရွေးကောက်ပွဲကုသလောင်းတယောက်နေတဲ့ပေါ်တာပေါ့နော်နိုင်ငံတော်ကနေပဲပုံရိကရှိရွေးကောက်ပွဲတောက်ဆုပ်တဲ့အဲ့လိုတောက်ဆုပ်တဲ့အတွက်ကြောင့်မလို့လေဟိုကျွန်တော်တို့တွေနဲ့နိုင်ငံတော်အဖြစ်တင်မှာမဟုတ်ဘူးအင်ဂလူးတို့ကလည်းဖြစ်တင်မှာမဟုတ်ဘူးအဲ့ဦးစီအရီကိုတင်ကြတဲ့တကယ်လို့ဒီကြားထဲမှာပါတော့ဒီကောက်ပေါ်နောက်ဆုံးကြောင်းဟိုထုတ်ပြန်ချက်မထုတ်ပြန်အောင်ဆိုလို့ရှိလို့ရှိရင်တော်ဒီနေနဲ့ဆိုးတဲ့လောင်းနေရင်နှုတ်ထွက်ရမှာကိုဗစ်ကြောင့်မဲဆွယ်စည်းရုံးမှုတွေပြုလုပ်ရမှာအခက်အခဲရှိနိုင်တယ်လို့ယောဂကူးစက်မှုတွေပုံမှာကိုစိုးရိမ်နေတဲ့အတွက်ရွေးကောက်ပွဲနောက်ဆုံးပေးဖို့လှုပ်ရှားမှုတစ်ခုအနေနဲ့လုပ်ရတာဖြစ်တယ်လို့လည်းသူကပြောပါတယ်အဆိုင်ပွဲတွေဆိုတာကျွန်တော်တို့ကရွေးကောက်ပွဲဆိုတာမျိုးကရွေးကောက်ပွဲမှာကျွန်တော်စည်းရုံးရတယ်ပါတီရတီရောမကျွန်တော်တို့ပါတီရဲ့သဘောထားရေပြောမယ်။အော်ပါတီအစ်စ်တွေအတွက်ကဗျာမရှိုံမဲနဲ့ကိုမရဘူးဆိုတာပြောတာ။ဒီကောက်ပွဲမှာသူကဟိုဘယ်တပိကွာဘယ်တပိကွာတယောက်ချင်းစီကိုမဲပေးတာ။ဒါဆိုဒီကောက်ပွဲလုပ်တဲ့ဟို process လေးကိုပဲပြောတာလေ။ကျွန်တော်တို့အဲ့မတိုင်ခင်ကျွန်တော်စီဝေးကာလာတွေကျွန်တော်ဒီပါတီရဲ့ campaign ကာလာတွေကိုသူမပြောပါဘူးလေ။ပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကတော့နိုင်ငံသားတွေရဲ့ကျန်းမာရေးကိုပိုဦးစားပေးရမှာဖြစ်ပေမဲ့ရွှေဆိုင်မှုလုံမလုံကတော့ရွေးကောက်ပွဲကော်မရှင်ကဆုံးဖြတ်ရမှာသာဖြစ်တယ်လို့ပြောပါရယ်။ဒါတော့ကော်မရှင်ကဆုံးဖြတ်မယ်ကိစ္စပါခင်ဗျာ။ကျွန်တော်တို့ကတော့နိုင်ငံရေးပါတီဖြစ်တဲ့အတွက်ကော်မရှင်ကဆောင်ရွက်မယ့်အပေါ်မှာကျွန်တော်တို့ကလိုက်နာဆောင်ရွက်ရမှာပဲလေ။ဘာဖြစ်ဖြစ်နိုင်ငံသားတွေရဲ့ကျန်းမာရေးကိုတော့ကျွန်တော်တို့ဦးစားပေးရမှာပါပဲ။ရခိုင်မင်းနယ်မဲဆန္ဒနယ်အမှတ်စက်တီကမြို့သားလွတ်တော်ကိုယ်စားလှယ်ဒေါက်ထုမေကတော့ရခိုင်မင်းနယ်ကကိုဗစ်ရောဂါကူးစက်ဖြစ်ပွားနေမှုအပေါ်သူ့အနေနဲ့စိုးရိမ်ကြောင်းနဲ့အစိုးရနဲ့ရွေးကောက်ပွဲကော်မရှင်အနေနဲ့အတိုင်းအတာတစ်ခုအထိပြင်ဆင်ထားဖို့လိုအပ်နေပြီလို့ဆိုပါတယ်။ဟုတ်ကဲ့ရွေးကောက်ပွဲကနှစ်လလောက်လိုနေတဲ့အခါကျလို့ရှိရင်တကယ်လို့သာဒီနှုံးနဲ့ပေါ့နော်။ရခိုင်မင်းနယ်မှာအခုလက်ရှိအချိန်နဲ့နှုံးနဲ့သာအနေပြီးဆက်လက်မြင့်မားနေမယ်အဲဒါတွေကလည်းတိုင်းတာတစ်ခုတည်နေပြီးတော့ဒါပြန့်ပွားလာမဲ့အခြေအနေမှာရှိလာနိုင်တယ်ဆိုလို့ရှိရင်တို့နိုင်ငံအနေနဲ့ပို့ပြီးတော့ကျွန်တော်တို့နိုင်ငံအခြေအနေပေါ်မှာပို့ပြီးတော့သုံးသပ်တင်ပါတယ်အရှင်လက်ရှိအာဏာရ NLD ပါတီရဲ့ဗဟိုပြန်ကြားရေးအဖွဲ့အတွင်းမှမုံရွာအောင်ရှင်ကတော့ရွေးကောက်ပွဲနောက်ဆုတ်ဖို့မဆုတ်ဖို့ဆိုတာနဲ့ပတ်သက်ပြီးနိုင်ငံရေးပါတီတွေအနေနဲ့ရွေးကောက်ပွဲကော်မရှင်နဲ့တွေ့ဆုံညှိနှိုင်းဆွေးနွေးရမယ့်ကိစ္စဖြစ်တယ်လို့ဆိုပါတယ်ဒီကျွန်တော်ကတော့သူတွေမပြောလို့ဟိုဟာရဲ့ကျွန်တော်တို့ဒီရွေးကောက်ပွဲကော်မရှင်ရဲ့ဟိုဟာတိုင်မဲ့အညွှန်ကြားချက်တိုင်မဲ့ကျွန်တော်တို့ကလုပ်ရမှာလေအခုတည်းတော့ရွေးကောက်ပွဲကော်မရှင်ကဘာမှမညွှန်ကြားသေးဘူးအဲ့တော့တကယ်လို့ဒီလိုအခြေအနေမျိုးဖြစ်လာတယ်တိတ်အရေးပေါ်ဖြစ်လာတယ်ဆိုရင်တော့နိုင်ငံရေးပါတီတွေအနေနဲ့ရွေးကောက်ပွဲကော်မရှင်ကိုတွေ့ခွင့်တောင်းပြီးတော့ညှိနှိုင်းဆွေးနွေးကြရတော့ဒါဖြစ်မယ်လို့ထင်ပါတယ်ရွေးကောက်ပွဲနေ့မဲယုံတွေမှာ COVID-19 ကာကွယ်ရေးအစီအစဉ်တွေအနေနဲ့လူများတဲ့မဲယုံတွေမှာအဆိုင်ခွဲပြီးပေးနိုင်ဖို့နှာခေါင်းစည်းနဲ့လက်သက်စည်းရည်တွေထားရှိဖို့စီစဉ်ထားတယ်လို့ AR တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ကွဲဥက္ကဋ္ဌဦးအောင်မြင့်ကပြောပါရယ်ဒါပေမဲ့လည်းအခုလို COVID ကာလမှာလူ30နဲ့အထက်မစုဝေးဖို့မိန့်တွေလည်းထုတ်ပြန်ထားရခြင်းမဲယုံတွေမှာလူအများမဲပေးဖို့ဘယ်လိုဆောင်ရွက်သွားမလဲဆိုတာကိုတော့မသိသေးဘူးလို့သူကပြောပါရယ်သိဘူးအဲ့ဒါတော့မပြောရဘူးပြကျွန်တော်တို့ကတော့ညွှန်ကြားချက်တိုင်းခုနပြောသလိုပဲညွှန်ကြားတိုင်းလိုက်မှာကျွန်တော်တို့ကဟိုအစွန်ပြီးတော့ဘာမှလုပ်လို့မရဘူးဩဂုတ်လ16ရက်နေ့ကနေဩဂုတ်လ28ရက်နေ့မနက်အထိ73ရက်အတွင်းမြန်မာနိုင်ငံမှာ COVID-19 ပြည်ရင်းကူးစက်သူ230အထိရှိလာပါတယ်။လူနာစုစုပေါင်းကတော့628ဦးရှိပြီးပိုးကင်းစင်သွားသူတွေလည်းရှိနေပါတယ်။လာမယ့်2020အထွေထွေရွေးကောက်ပွဲကိုတော့နိုဝင်ဘာလ10ရက်နေ့မှာကျင်းပဖို့ရှိနေပြီးနိုင်ငံရေးပါတီတွေကိုယ်စားလှယ်လောင်းတွေရဲ့မဲဆွယ်ကာလကလည်းမကြခင်ရောက်ရှိလာတော့မှာဖြစ်ပါတယ်။ဒီမှာကတော့ဖူးအီရင်တွေပါ။